Hello，上帝的歌的找不到 WiFi 过来。今天从 F stream 嘛，我们来咱们 Java programming 呢，从那 programming 把也我 Python 嘛的，那那他里有有玩。OK，今天 F stream 嘛，我们来咱们，从新编的那些，就这查理 G V 多的卡来新编来的呢，但是不会哪里来的？F stream 嘛，OK，老的把一个那库迪烧了，OK，I N T integer，OK。Integer GOOF1 to fit is equal to poly. Okay. So, change it to if statement. Okay. Now, the if statement is in the way of the way. But don't you have to if parentheses, let the way be being or curly bracket when a pay. Okay. That if statement is in the way. But be the rule ELSERS.ตัวมหกตัวปีมหกโอเคน่าจะอาจารย์นอกแท้ S ปอนอโอเคได้ไหม if statement อะไรเราบอกว่าบุ๊ชเชนอลดีกว่าเปล่าเนี่ยกันเถอะสิโลกแบบนั้นได้ไหมโอเค good if statement อะไรเราบอกโอเคโอเค good not good enough ที่กำชิวเจนตัวอะไรโอเคที่มาเชนี่ดูจุดโน้ตดีสุดทำมาเชนี่ดูสันตาเมชินีสันตาเมชินีโอเคไอ้สันตาเมชินีอะโอเคสันตาเมชินีกู if statement เนี่ย if เนี่ยเรามาชี้เนี่ยกูจะกูไม่เจอเท่โอเคนะพี่เห็นจันทร์เราให้ลีรังตรงกันตัวชี้เลยที่มาจากว่าสันตาเมชินีหมายถ้าการสันตาเมจะดีพอมาชี้เลยสันตาเมชินีหมายแก่ดีพิวทุกเมื่อดีเอฟพีกูทบไปเมนโอเคสันเดเมจีนี่ทีมบัญชีเรื่องสันเดเมจีมันมาเองรอดีเอฟพีกูมาดีเอฟพีกูทบไปเมนโอเคมาเองฮาริอปัวอพีมามาเองอพีนี่ทำอพีนี่นะมาเองอพีติอพีติกูทบไปเมนถ้าเป็นถ้า if statement กับเนี่ย programming บาร์อะไรจะรู้ตัวโปรแกรมมาเรียกมาหัวมาจากที่มีมาสาบีโอโปรแกรมมีเนี่ยเป็นตัววิโอทำเนี่ยทะเลวันเราเลยตัวนี้เราต้องสรุปแก่จังว่า JavaScript jQuery PHP บาร์อะไรจะได้เลยแล้วมา if statement อารมณ์ว่าดีได้ไหมAsim Script 3ก่อนหน้าเรามีเนี่ยก็เป็น Asim Script 3อยู่เราเลยแล้วเนาะ ES 3ลูกคอร์เนาะ Flash Animation ว้าวเอ็นใจว่าไงทำไมนั่นเฮลี่ตัวมีวิบแบบ Asim Script 3เนี่ยนะ JavaScript เนี่ยล้วนไม่ใช่ของเนี่ยตัวมีวิบตัวตัวเกเรพวกเดอ web based programming นี่ส่วนใหญ่ขาดใจ PHP มันตัวเกเรล้วนตัวเกเรก่อนให้ผ่านเลยนะโอเคไปไปโปรแกรมอะไรตัวเราทำไปก่อนนะโอเคคุณสุดยอดว่าตัวกองนี้อะตั้งกับต้องเสียสุวัสดิ์นักเสียสุวัสดิ์เนาะจนถึงขั้นที่แม่ชินเลยกองกูมาตัวเกเรกองนี้อะตั้งกับกองลีเออแต่ก็นี่เกมไม่สวยนั่นเซนเนอนั่นเซนเนนี่เกมไม่สวยฮารีพีทีกูทบไปไหมไม่แน่ด้วยแล้วนั่นเซนเนมันพีเกมมันนี่เกมสวยพีทีกูทบไปไหมพีทีก็บาดทงเลยโอ้เงยดีโอ้เงยดีเดโอเคแต่ว่าไม่ค่อยเนาะปาบิโอมันไม่ดีปาบิโอยามันไม่ดีสวยพีทบไปไหมอ๋อแบบอภิณคูชีพเนาะกองเลี้ยงด้วยกันนั่นเซส่วนอ่ะเพราะว่าพี่ติ๊กก็ทบไหมนั่นเซมหัศวินชาติได้ดำมุขเพื่อนในส่วนชาติได้อยู่เพื่อนในส่วนเอากับพี่ก็ทบไหมทุกอย่างแบบกองเลี้ยงด้วยกันนั่นเซถ้าจีในส่วน greater than sign เนาะ greater than sign กองเลี้ยงด้วยกันนั่นเซถ้าจีในส่วนพี่ติ๊กก็ทบไหมนั่นเซถ้าไม่จีอยู่ส่วนเนาะพี่นี่ก็ทบไหมตัวอย่างคุณนั่นเซถ้าจีละกองเลี้ยงด้วยกันนั่นเซนั่นเซถ้าว่าไม่จีละไม่จีแล้วจะพี่ติ๊กทบไปหรือไม่เอาว่าจีนี่มาพิจิตรกูทบเลยอะมันจีเดียวจะพิจิตรทบไงดีเซนได้ไม่รอดไหมจันทร์รู้โอเคนั่นหมายถึงเช่น if statement ของยี่เมย์ส่วนยี่ if คุณจะคุณไปยี่เมย์ being open curly bracket close curly bracket being else as ยี่เมย์ being as นั่นหมาย open curly bracket close curly bracket โอเคปัจจุบัน if ยี่นั่นหมายถึงคุณจะคุณไปเที่ยวมาแล้ว set ได้ไหมเช่นนี้คือยี่เมย์ beingไอ้ที่เช่นนี้แม่เนี่ยส่วนปัทมาพิวทบุไหมแม่แม่รู้ส่วนดุริยาพิวทบุไหมได้ไหม if statement อ้าลอยเลยอ้ากองเลยก็ไม่เอาดำไม่ได้ไม่เอาว่าแล้วตัวคุณว่า the logical operator the if conditional statement นี่เนี่ยเราเล่านะเนาะโอเคสาม
တောင်းပါဆာ Okay if statement လာပြီကျွန်တော်တို့ Goofy Goofy ရတံပွား20ဆိုကြပါဆိုကျွန်တော်တို့ G-O-O-F-Y Goofy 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 ဟာ exactly is equal to 20 20နဲ့တစ်ထပ်သေးညီနေမယ်ဆိုရင်တို့ဒီမှာ is equal to 3နဲ့ is equal to ဆိုတာဒီနေရာညီရယ်ဆိုတဲ့သဘောမဟုတ်ဘူး assignment operator Goofy ရတံပိုးကို20လို့ assignment အလုပ်ခန့်အတ်တ်မှတ်လိုက်နော်ဒါမှ is equal to အစ်စ်ဒါမှညီတာအစ်စ်အဲ့တော့ programming paradigm မှာ java programming paradigm မှာညီရယ်ဆိုရင်ညီများချင်းနှလုံးနဲ့ပြတယ် okay get okay ကောင်းလေးရဲ့အတက်ဟာ20ထက်သေးဖြစ်နေခဲ့မယ်ဆိုရင်ကျွန်တော်ဒီအဖြေထုတ်ပေးမယ် SYSTEM system dot UDRPRINT print line okay get you are staying ကောင်းလေးရဲ့အတက်ဟာ20ထက်အောက်မှာဆိုရင်ဒါမှမဟုတ်တခြားအဲ့20နဲ့တစ်ထက်သေးမတူသေးဘူးဆိုရင်တော့ကျွန်တော်တို့ဒီအဖြေထုတ်ပေးမယ် SYSTEM system dot UDRPRINT print line I don't know what to say. Okay, ဘာပြောရမလဲငါလည်းမသိဘူးဘောတော့ I don't know what to say လေးရပါတယ် Okay. အဲ့တော့ဒီမှာမှားနေရယ် semicolon ကြံခဲ့လို့ဒီမှာလည်းမှားနေရယ် semicolon ကြံခဲ့လို့ Okay. Okay, ဒီကြောက်တော့မယ်အချိန်ရလဲတော့နောက်ကြံနေ Okay. Goofy ရဲ့တန်ဖိုးက20 Okay, ဒီမှာ if conditional statement တခုကိုလုပ်လိုက်တယ် set တဲ့ချက်ကိုမှားထားတယ်အဲ့ဒီ Goofy ရဲ့တန်ဖိုးက20နဲ့တစ်ထပ်နဲ့ညီမယ်ဆိုရင် system out print line ဒီအဖြေကိုထုတ်ပေးမယ်ဒါမှမဟုတ်ရင်ဟဲ့ဒီအဖြေကိုထုတ်ပေးမယ် okay နော်အဲ့တော့ကျွန်တော်ဒီမှာ Goofy ရဲ့တန်ဖိုးက20နဲ့တစ်ထပ်နဲ့ကြာလားမကြာဘူးလားကြာပါတယ်ဘာလို့လဲဆိုတော့အပေါ်မှာ Goofy ရဲ့တန်ဖိုးက20ဖြစ်နေတယ်အဲ့တော့ Goofy ရဲ့တန်ဖိုးက20နဲ့တစ်ထပ်နဲ့တူရင်ဟဲ့ဒီအဖြေကိုထုတ်ပေးမယ်ဆိုတော့ကြည့်လိုက်ပါကျွန်တော် run ကြည့်လိုက် program ကို wow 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 proxy အော်တခုမှားနေတယ်system of print ဖြစ်ရမယ်ခင်ဗျာ print print line good နောက်တစ်ခေါက်ပြန်ရမယ် okay just stay ya မငယ်သေးတယ်ဘာဖြစ်လို့လဲကျွန်တော်တို့တက်တော့ဒီအဖြေမှန်တာကိုထုတ်ပြမှာမလား goofy ရဲ့တန်ဖိုးက20နဲ့တစ်ထပ်သေးညီခင်ရင်ဟဲ့ဒီအဖြေကိုထုတ်ပြမယ်ဒါမှမဟုတ်ရင်ဟဲ့ဒီအောက်ကအဖြေကိုထုတ်ပြမယ်အခုက goofy ရဲ့တန်ဖိုး20တကယ်တစ်ထပ်သေးညီနေလို့ you are stay ya ဆိုရဲပထမအဖြေကိုထုတ်ပြလိုက်တယ် okay ဆိုတော့21လို့ထားလိုက်ပါဒီမှာ21လို့ပြောလိုက် Goofy ရဲ့တန်ဖိုးက21လို့ထားလိုက်ရင် Goofy ရဲ့20နဲ့တစ်ထပ်သေးညီရင်လည်းတစ်ထပ်သေးညီရောလားမညီတော့ဘူးဘာလို့လဲဆိုတော့ကျွန်တော်21ဖြစ်သွားပြီ Goofy ရဲ့တန်ဖိုးကအဲ့ဒါဆိုရင်ဟဲ့ဒီအဖြေကိုထုတ်ပေးလို့မရတော့ဘူးအဖြေမားတဲ့မှန်တဲ့အတွက်အောက်ကအဖြေကိုထုတ်ပေးလိုက်မယ် run program I know not what to say ငါဘာပြောရမလဲမသိတော့ဘူး okay good နော်အဲ့တော့ဒါက is double is equal to ညီများချင်းဆိုတဲ့ sign လာတာနောက်တစ်မျိုး greater than signပိုကြီးသင်္ကေတပါတော့အဲ့ဒါဆိုရင်ပြောချင်တာက Goofy ရဲ့တန်ဖိုးက20ထပ်ပိုကြီးနေခဲ့မယ်ဆိုရင်ဟဲ့ဒီအဖြေကိုထုတ်ပေးမယ်ပထမအဖြေကိုဒါမှမဟုတ်ခဲ့ရင်ဆိုတော့ Goofy ရဲ့တန်ဖိုးက20ထပ်ငင်းနေမယ်ဆိုရင်ပေါ့နော်20ထပ်ငင်းနေဖြစ်စေ20နဲ့ညီနေဖြစ်စေအောက်ကအဖြေကိုထုတ်ပေးမယ် run ကြည့်လိုက်မယ်ဘယ်အဖြေကိုထုတ်ပေးမလဲ You are staying young မင်းကငယ်သေးတယ်ဒီအဖြေကိုထုတ်ပေးရဟုတ်ပါတယ်ဘာဖြစ်လို့လဲဆိုတော့အဖြေမှန် Goofy ကနစတဲ့ပူကြီးနေလို့ဒီမှာ Goofy ရဲ့တံခွန်20တယ်လေ Okay ဒါဆိုရင်နောက်တစ်မျိုးလုပ်ကြည့်မှာကျွန်တော်တို့last time Goofy ရဲ့တံခွန်က20အောက်ငယ်နေမယ်ဆိုရင်ဟဲ့ဒီအဖြေကိုထုတ်ပေးမယ် system out print line you are staying အဲ့ဒါမှမဟုတ်ရင်တော့တခြားတံခွန်ဖြစ်နေမယ်ဆိုရင်တော့ I don't know what to say တော့အဖြေကိုထုတ်ပေးမယ် run ကြည့်လိုက်မယ် I don't know what to say ဘာလို့ဒီအဖြေထုတ်ပေးလဲGoofy ရဲ့တန်ဖိုးက20လေ Goofy ရဲ့တန်ဖိုးက20အောက်မှာမငယ်တာမငယ်တော့ကြတော့ဟဲ့ဒီအဖြေကိုထုတ်ပြလို့မရတော့ဘူးအခြားအဖြေဖြစ်တဲ့ I don't know what to say ကိုထုတ်ပြရဲ Okay ဒါ greater than less than is equal to ကျွန်တော်တို့ပေါ်ပါသွားပြီနောက်တစ်ခုရှိသေးတယ် greater than or is equal to ပိုကြီးရင်ကြီးမကြီးရင်တစ်ထပ်သေးကြရင် Okay ဒီမှာ20ပြန်ပြောင်းလိုက်မယ်ပိုကြီးရင်ကြီးမကြီးရင်တစ်ထပ်သေးကြရင်ဒီအဖြေကိုထုတ်ပြမယ် run ကြည့်လိုက်မယ် you stay young ပိုကြီးရင်ကြီးမကြီးရင်တစ်ထပ်သေးကြရင်ကြည့်လားမကြည့်ဘူးဒါပေမဲ့တစ်ထပ်သေးကြရတယ်အဲဒီကြောင့်ဒီအဖြေကိုထုတ်ပေးမယ်ဆိုတော့21လို့ပြန်ပြောကြည့်ပါဦး21လို့ပြန်ပြောပြီးတော့ run ကြည့်အဖြေကဒီအဖြေပဲထုတ်ပေးမယ်ဘာကြောင့်လဲပိုကြီးရင်ကြီး greater than ဖြစ်ရင်ဖြစ်မဖြစ်ရင် is equal to ညီနေရမယ်ဒါဆိုရင်အပေါ်ကအဖြေကိုထုတ်ပေးမယ်လို့ပြောထားတယ်အခုကညီရောမညီဘူးဒါပေမဲ့ပိုကြီးနေရ21ဖြစ်ရင် Goofy ကအဲတော့အဖြေကို you are staying လို့ထုတ်ပေးလိုက်မယ် you are staying okay အဲ့တော့နောက်တစ်ခုကဘာရှိသေးလဲဆိုတော့ less than or is equal toGoofy ရဲ့တန်ဖိုးက20အောက်ငယ်ငယ်မငယ်ရင်20နဲ့ညီနေအပေါ်ကအဖြေကိုထုတ်ပေးပါ sister output ဒီအဖြေကိုထုတ်ပေးပါ s ဒါမှမဟုတ်ရင်တော့တခြားအဖြေဖြစ်တဲ့အောက်ကအဖြေကိုထုတ်ပေးပါ
Rohan ji lai me. Oh, I don't know what to say. Dutiya a phi ko thoe. Ba jaw le Goofy ye tambo wa 21 phit ni de. Ei 21 ga 21 so le Goofy ye tambo wa 20 aw le ma nge u, 20 ne le ma nyi u, 20 a that ji ni de. A cha a phi phit ni de. A jaw ma lo as ERS as as now ma shi de system output a phi ko thoe pi de. Da ba. Oh, a ku lo lo de ti da ma, oh da upon no means oh jano is equal to ti wa bi greater than ti wa bi less than ti wa bi greater than is equal to ti wa bi less than is equal to ti wa bi now တစ်ခု ဂျန် နေတယ် not equal to not equal to မညီခင် အဲ့လို not equal to ကိုရေးဖို့အတွက် exclamation mark is equal to ရေးရ ဒါဆိုရင် ဒီ exclamation mark နဲ့ ညီမြချင်းနဲ့ ပေါင်းထားတဲ့ အဲတဘောက မညီခင် ဟုတ်ပြီ goofy ရဲ့တန်ဖိုးက 20 နဲ့မညီခဲ့ရင် အဲ့ဒီအဖြေကိုထုတ်ပြီးပါ အပေါ်ကအဖြေကို 20 နဲ့ညီနေခဲ့ရင် အောက်ကအဖြေကိုထုတ်ပြီးပါ အဲ့တော့ goofy ရဲ့တန်ဖိုးက 21 20 နဲ့ညီတာ မညီဘူး မညီတဲ့အတွက်ကြောင့် အဖြေ အပေါ်ကအဖြေကိုထုတ်ပေးမယ် မညီခဲ့ရင် ဒီအဖြေကိုထုတ်ပေးမယ် Run program. You stay young, kid. Okay, na. Na selo bian miao ni le mao. Di ma yi da la, san da de che ma, san da de mu ma yi da la, goofy da mu na se ne ma ni ge yin lu yi da la. Ba me aku goofy da mu na se tin lo bian piao lai bi. Ai lo, na se ne ni ni de. Ai lo, a phi a ma ni de, ma de de chao, a bo a phi u thau pi lu ma ya da u. As a cha a phi phit de. A cha da mu a phi u thau pi ya me. Ai lo, I don't know what to say. ပြောနေတာ goofy တမိုးက20နဲ့မညီခဲ့ရင်ဒါပေမဲ့ညီနေတယ်လေမညီခဲ့ရင်ဒီအဖြေကိုထုတ်ပေးလေမညီခဲ့ရင်အဆက်ညီမညီနေခဲ့ရင်တော့ as အခြားအဖြေဖြစ်တဲ့ဒီအဖြေကိုထုတ်ပေးမှာပေါ့ okay အာ7မိနစ်12မိနစ်လောက်ရတော့မယ်ကိုကျွန်တော်မြန်မြန်ပြန်ပြောမယ်အာ15မိနစ်ပဲရှိရချင်းရ dot okay goofy if statement ကိုရေးမယ်ဆိုကျွန်တော်အချက်နှစ်ချက်ထည့်ရမယ်အဲ့ဒါကတော့ if statement မှာအာ sentence မှုအတွက်ဒီလိုလေးရေးမယ်ကွာ if statement ရဲ့နောက်မှာဝန်ဆောင်ခွင့်ပေးပါမယ် print c လို့ခေါ်တယ်အဲ့ထဲမှာကျွန်တော်စမ်းတက်မဲ့အခြေအနေကိုရေးမယ်အဲ့ဒီစမ်းတက်မဲ့အခြေအနေမှန်နေခဲ့ရင်ဒီမှာအဖြေထုတ်ပေးမယ်ဒီအဖြေကိုထုတ်ပေးမယ်အဲ့ဒီစမ်းတက်မဲ့အခြေအနေမှားနေခဲ့ရင်ဒီကအဖြေကိုထုတ်ပေးမယ်ဒါပဲ if statement ရဲ့တဘောကအဲ့တော့ကောင်းကောင်းတဘောပေါအောင်ရပြီတဘောပေါလို့မရဘူးရ programming ဘာသာရေးတိုင်းမှာ if statement conditional statement ဆိုတဲ့အရေးကြီးတာအဲ့တော့တဘောပေါအောင်လေ့လာ video အချိန်ချင်းထက်ကြည့်နားမလည်ရင်ကျွန်တော်လမ်းပြီးတော့စာရေးမေး sendidu.gmail.com လမ်းမီစာရေးမေးလို့ရတယ်အဲ့လိုပဲကျွန်တော် website ကိုသွားပြီးတော့ contact no code account number ဆိုတော့အသင်းဝင်မယ်ဆိုတဲ့နေရာမှာလောလောဆယ်အသင်းဝင်နဲ့ဆာမင်နာမလုပ်ဘဲနဲ့ဆက်သွယ်မယ်ဆာမင်နာလုပ်ပေးတာတယ်အဲ့ကနေလမ်းမီကျွန်တော်အကြောင်းကြားတခြား programming ဘာသာရပ်တွေကိုလေ့လာကြည့်ရင်ဖြစ်စီတခြား web based programming ဖြစ်တဲ့ javascript jquery php ajax SQL SQL လို့ခေါ်ရမှာ database system အဲ့ဒီဘာသာရပ်တွေကို preview သင်ခန်းစာလုပ်ဆွေးခြင်းလည်းကျွန်တော်ပြောမပြောလဲကျွန်တော်ကလုပ်ပြီးမှာဒါပေမဲ့အရေးတကြီးလိုအပ်နေတဲ့လူတွေအမြန်လေ့လာခြင်းတဲ့လူတွေအတွက်ရှိတယ်ဆိုရင်ကျွန်တော်ချင်းချင်းလုပ်ပြီးလို့ရတယ်အခုက java နဲ့ကျွန်တော် java programming နဲ့ python programming ကိုအရင်လုပ်နေဘာကြောင့်လဲဆိုတော့ကျွန်တော်မိတ်ဆွေတွေက java နဲ့ python ကိုအတင်းတောင်းဆိုနေလို့အခြားတောင်းဆိုတဲ့လူတွေရှိရင်လည်းကျွန်တော် true တောင်းဆိုတဲ့ဘာသာရပ်ကိုအမြန်လုပ်ပေးဖို့ကျွန်တော်အစီအစဉ်ရှိတယ်အာကျေးဇူးပြုပြီးကျွန်တော်ရဲ့ website မှာလာကြည့်ကြပါအောင်ကျွန်တော် website ကိုလာလည်ပါအောင် www.sanditucoder.com မှာဒီလေးဒီလိုလေး www.sanditucoder.com okay အဲ့ဒီကိုလာလည်လေပါပြီးတော့ YouTube မှာလည်းကျွန်တော်ကို subscribe လေးပါလေးလုပ်ပေးအောင် subscript subscribe YouTube မှာ subscribe လုပ်ရင်ကျွန်တော်ကနည်းနည်းနာမည်ကြီးလာအောင်ဗျာနာမည်ကြီးလာရင်ကျွန်တော်နောက်ပိုင်းကျရင်ကြော်ညာထဲကိုစိတ်ကူးရှိလို့ကျေးဇူးပြုပြီးတော့ comment လေးတွေပါလေ comment လေးရေးပြီး subscribe လုပ်ပေးပါဒါဆိုရင်ကျွန်တော်နောက်ပိုင်းစီစဉ်လာတာကဗီဒီယိုသင်ခန်းစာတွေကို download လုပ်ရှင်တဲ့လူတွေအတွက် zip file နဲ့ကျွန်တော်ချုပ်ပြီးတော့ file တိတိလေးဖြစ်အောင်ချုပ်ပြီးတော့လမ်းပြီး download လုပ်လို့ရအောင် download လုပ်ရလွယ်ကူအောင်အချိန်မကြာအောင်လို့ကျွန်တော်လုပ်ပေးရမယ်။အာကျေးဇူးပြုပြီးတော့ကျွန်တော်ဆက်သွယ်ကြပါ www.sanditucoder.com ဖြစ်စေအာ YouTube မှာ subscribe လုပ်ခြင်းဖြစ်စေဆက်သွယ်နိုင်ပါတယ်။ကျေးဇူးများတင်ပါတယ်။နောက်ထပ်သင်ခန်းစာကိုပေါ့မယ်။